ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြည်ဘော့တွင်ဟောကြားဆုံးမတော်မူအပ်သောဧကိဝိသသုတ်တံဒိဋ္ဌိဖြုတ်တရားတော်ရဝိညာဉ်ရှိတဲ့အခါအဘိဓမ္မာတရားတွေအများကြီးရှိပါတယ်သူတွင်ရှင်များတော်လည်းဒုက္ခကြောက်ကြရကောင်းကုန်ဆိုတဲ့ကဘုရားရှင်ကိုယ်မြတ်ကြီးကပြောတာမှန်လည်းမှန်ပါသေးတယ်လို့သင်္ကေတကျဒီဒုက္ခကဘယ်လောက်ကြာမျိုးကြည့်ရဆိုတော့ဥပမာပြောကြပါစို့။ဘောင်းနေလို့ငါသာဆိုလို့ရှိရင်ဒီအနိစ္စဒုက္ခနဲ့ကခန္ဓာ၅ပါးကြည့်လို့ငါသာလို့ကဒုက္ခနဲ့ကပြောလိုက်တာနော်ကနငါလည်းကဒီကလာလာရဲဆိုရသွားမျိုးနဲ့ငါသံဃာသမီးကလုပ်ကြည့်ပါဆိုလို့ချင်းဖြင့်ဒီကေငါသံဃာသမီးကဖြစ်နေကြမယ်ဆိုရင်ဒါဒိဋ္ဌိတော့ဆိုနိုင်ရအဲ့ဒီဒိဋ္ဌိဖြစ်နေပြီဒီမှာဖြင့်အာငါသာဆိုတာကအော်ပြောရရင်ပြောလို့ရှိရင်ခင်ညာရောဘုရားကတော့အပြစ်မဆိုဘူးနော်ခင်ညာတော့ဖြင့်ဒါပြောရတယ်ဆင်းရဲတာဟုတ်ကဲ့သူသားပါပဲဆိုတော့တကယ်တော့မရပါလေဆိုတဲ့အရှင်မျိုးဆိုလို့ရှိရင်ပြန်တယ်လေလို့မှတ်ရမယ်ခဏငါပါပြောက်ဒီပြေမိစ္ဆာပြောက်ဆိုတော့ဒီကုန်းသွားဒါသာဒါဖြင့်သူဒိဋ္ဌိပါရမဖြစ်နိုင်ဘူးဒိဋ္ဌိလည်းဖြစ်ဥပါရမဖြစ်ဘယ်လိုဆိုကြပါ့ဘာလို့လဲဒိဋ္ဌိပါရသဘောကြဒုက္ခပါရံဒုက္ခပါရံဖြစ်သွားပြီလို့မှာတော့ဒိဋ္ဌိလည်းဆိုဥပါဒံလည်းဆိုသဘောကြအဲ့ဒါကိုဒုက္ခပါရံဖြစ်နေပြီဒီမှာပြန်ဒါရီကတော့ဒုက္ခပါရံနေပြီတော့ဒုက္ခပါရံငါဘူးတော့ဒုက္ခပါရံငါကိုယ့်ကိုယ်ကိုငါသုံးနဲ့နေရံတာလေဒီကံကမမြင်စိတ်တွေမမြင်ပဲနဲ့တကယ်ငါခြင်းဒိဋ္ဌိကတကယ်ကိုပဲကလျာဏမိတ်ဆရာတော်မှာမတူရင်တကယ်ရှင်ပြီးပြင်ပြအကြောင်းမရှိအောင်ဆင်းနေမယ်ဆိုရင်ဒိဋ္ဌိပါရံကိုမှတ်လိုက်တာ။ပုဂ္ဂိုလ်ဆိုရင်လည်းဒိဋ္ဌိပါရံပဲ။ရှင်းရတယ်။အဲ့တော့ဒိဋ္ဌိပါရံရှိနေပြီဆိုရင်ဒိဋ္ဌိကရှိပြီးနောက်မှဖြစ်နေတဲ့အတွေ့ရောက်တော့ဒိဋ္ဌိရှိပြီးနောက်မှရောက်နေပြီဆိုတော့ငါတိုက်ရှိတဲ့ရှိငါသွားမှပဲ။မသွားဘူး။အဲ့ဒါကြတော့ဝေရဲဒိဋ္ဌိပါဒံကသူကပုံမှန်ကခြူပြီးတဲ့ဒီနေ့ကျတော့အမေလုပ်တဲ့ပုဂ္ဂိုလ်ခေလုပ်တဲ့ပုဂ္ဂိုလ်ကတခါတော့ဒီညာမသွားပြီးသွားပြရမှာမသွားဘူး။သွားလိုက်တဲ့အခါကျတော့ဒီညာသွားလိုက်တဲ့ုံကိုမေးတဲ့အခါကျတော့တဏှာနဲ့သွားလိုက်ပြီ။ခြင်းလုံးမှန်လို့သွားလိုက်ပြီ။သဘောကျ။ဘာနဲ့သွားလိုက်ပါလဲ။ဩော်ဒါနဲ့ဒိဋ္ဌိနဲ့ရှင်နံသေးလို့ဒီမှာပြန်တဏှာရဒီကားကိုတဏှာဒီကားလို့ဆိုလို့ချင်းဒကာရမတို့အဲ့ဒီနေရာကိုမရောက်ရအောင်ဒီကံတော်ကြီးညှိုးတော့တာပဲဒီကံတော်ကြီးကိုသာစုအရောက်ညှိုးလိုက်တာကတဏှာသဘောကျသမီးကြီးကညှိုးလိုက်တာကအဲတဏှာကမောင်မောင်နောက်မှလာတာဒီကံတော်ကတဏှာကနောက်သားမှုတော့ထိမ့်မှရှိပြီးမှတဏှာကကြောက်မှပဲဆိုတာလားငါသာဟုတဲ့အထင်းမှရှိငါသမီးဟုတဲ့အထင်းမှဆွဲဒိဋ္ဌိပါရံဆွဲပြီးမှကြောင်းမှပဲဆိုတဲ့ဥစ္စာကဲတရားဓမ္မတွေကြောင်းမှပဲကနောက်ကြပါဒါဖြင့်တရားဓမ္မတွေဘ누구အရင်ရှင်အောင်တုတ်တယ်ဆိုတာသိပြီဘ누구ပြောတယ်ဆိုတာသိပြီတရားဓမ္မတွေဒိဋ္ဌိရဲ့ရှင်ဓမ္မသနာကပြောတယ်မှာဒိဋ္ဌိကသနာကပြောတယ်အော်ဘုန်းကြီးတရားဓမ္မတွေသက္ကံရာလုံးမှာဒိဋ္ဌိကရှင်အောင်တုတ်တဏှာကမြုပ်ငှားလိုက်ပြီးဆင်းလိုက်ပြန်ဘယ်ရောက်ပါလဲမလုံးလို့မဲတော့ကကြရတော့ဘူးငှားလိုက်ပြန်နေရမှာပြန်ဝဲရောက်တယ်ရောက်တော့တာဒါကြောင့်မဘယ်ရောက်တော့ဝဲရောက်တယ်ဆိုတာကဒီကနေဒီကလာအဝေးမှာရှိတဲ့
ဒီကလေးကိုမောင်းနေရငါသားလို့လာဟုတ်ဆိုတော့ဒီကကြည့်ရအောင်တော့ဖြစ်ပါဘူးအဲ့ဒါနဲ့မရောက်တာလဲကြာပြီလေကြောက်မှပါပဲဆိုတော့ဘုရားမျှော်လိုက်ပါဘုရားမျှော်လိုက်တော့ကိုရောက်သွားတယ်ဒါဖြင့်ဒေဝိယရှိပြီးဆွဲလိုက်တယ်နော်ဒေဝိယရှိပြီးဆွဲလိုက်ဒါကနာဗိမာတိကလည်းဆိုလို့ချင်းမျောပြီးတခါကအဲ့ဒီသာသီရရှိတယ်မြင်ရှိတယ်ဆိုတော့မရောက်ဘူးရောက်တယ်နဲ့တည်းနေတဲ့အဲ့ဒီရောက်တယ်နေတာကြတော့သူတို့နေပုံကြည့်ဆိုင်ပုံကြည့်ဒီဝါရီကြည့်ပြောပုံစပုံကြည့်ကျမ်းမာရေးကြည့်တခါခန္ဓာကိုယ်ဟာတိမ်လို့မှတခါတော့မြင်ရှိရဖဲ့တယ်မလဲတယ်မင်းကလည်းဒီသားကြီးသမီးသားကြီးလက်ခံကြီးကြီးလက်အင်ကြီးကနေကြည့်ပေါ်ကအိမ်အချိန်ကြီးလက်သူတို့စီပါရေးအချိန်ကြီးလက်သူတို့ကတက်မတက်အချိန်ကြီးလက်ဆိုတော့သူ့မှာကြည့်ပါကြည့်ကြရတာခဏမျောသွားလို့ရောက်တဲ့ပုံကကြည့်ကြရပေါ့ဘလောက်တုံးလို့မေးရမောင်းနေတဲ့ဆီတော့ပြောတာကခုလှဲ့ကြည့်ကြည့်လက်ဒီလက်ကြည့်ကြည့်ဝဲနဲ့မျောနေတာဘုရားမဓမ္မကဘုရားရှိသူဘုရားမျောရည်ဘုရားဖဲ့ထားတယ်ဆိုတာချင်းပေါ်တော့တာမပေါ်သေးဘူးလားဘုရားဒီကိစ္စကဘာလို့လဲသိပါပါဘုရားသိပါလေခန္ဓာကဘုရားဒီခန္ဓာကြီးထဲမှာအတကိုယ်လုံးရှိတာကငါတန်ငါတန်ငါသားအထိမ့်မှန်တယ်တခါရဲ့ရှိနေတာဘုရားငါသမီးငါသမီးဘုရားအထိမ့်မှန်တယ်ရှိတာဘုရားဒီကောင်ကလည်းတကယ်နဲ့ပဲဒီမေလုတ်တဲ့ဖေလုတ်တဲ့ပုဂ္ဂိုလ်ကသူတို့ရှိရသွားမှာပဲသူဒီကလာခင်လုံးကသွားလိုက်တော့ကနာမျောလို့ရောက်သွားတော့မှဗာဗာကြောင့်ရောက်သွားတယ်ရောက်တော့ဟိုကြတယ်ဆိုဒီကောင်နဲ့မဟုတ်ဘူးလားလို့မေးတော့တခါတည်းသူလှည့်ကြည့်ဒီလည်းကြည့်ချိန်နေကြည့်ကျမ်းမာရေးကြည့်ပြီးသွားရေးကြည့်အကုန်ကျမ်းမှမကျမ်းမှလည်းသူကြောက်အောင်ဒီကရောက်တဲ့အခါတော့စုံတုံကြီးမှပဲဆိုတော့လူရင်းနဲ့ဖြည့်ဖို့ဆိုတဲ့အချိန်မျိုးကြအောင်ဆိုတော့မကြည့်ဘူးကြည့်တာကသမီးရတဲ့ကြည့်လားအများကြီးကြည့်ရတယ်အများကြီးရတော့သူဟာဝယ်တဲ့လမ်းနေတယ်ဗျအဲ့ဒါဖြင့်ရဟဓမ္မကဒိဋ္ဌိကရှိဓမ္မခန္ဓာကိုယ်ကြီးကိုနော်တဏှာကမရောက်အောင်ညှောဓမ္မဘောရောက်တာနဲ့ရှင်ဝေရံလေဓမ္မဘသူတုံးလို့မျိုးလို့ရှင်ဒိဋ္ဌိအစီခံတဲ့ပုဂ္ဂိုလ်ကညောရညောရတယ်ဒီမှာဝေရံမှာကျုံရမကျုံရဝေရံမှာကျုံသေးကြလားဝေရံကျုံနေတော့ဘုရားကသာကြည့်လိုက်ပစ္စည်းကြည့်လိုက်ရှင်နေကြည့်လိုက်နဲ့ဆိုတော့ကြည့်ကြရတယ်ဘုံမျိုးနေတယ်အဲ့ဒါဒီအမေလောက်တဲ့ပုဂ္ဂိုလ်ဒီဖေလောက်တဲ့ပုဂ္ဂိုလ်မှာဝေရံဆက်နေတာတပတ်ကြအဲတာမောကတယ်ဆက်သူတို့အားလုံးတို့ကလည်းကျမ်းမှမှကျမ်းမှကျမ်းမှရရလားသူကဒီနေ့မှဘယ်လိုလဲတင်းနေနေမှရှိရလားလူနဲ့တင်းနေသူ့အောင်မှနေနေရရလားအမလို့ကိုယ်ဆောင်အောင်အဲ့ဒီနဲ့ကြည့်ရတဲ့သူချင်းဟာခုလူအိမ်သားမကျန်ရှိရပါဘာမှမကျန်ရှိရတော့မကြည့်ရဘူးရှိပါဘူးအဲ့ဒါလက်ပတ်ပြီးကြည့်နေတော့ဒီချင်းမျောနေလို့လားမျောနေပါဘူးအဲမျောနေတယ်ကမှလို့လူ့ရင်တစ်ချက်ပြန်တော့မျောပါဘူးဘယ်ဆုံးမှမျောတော့ဘုရားဒေဂရကလည်းဓမ္မကလည်းဓမ္မကတဏှာကဓမ္မကဟိုကြတော့အာယုန်တွေထဲမှာဒီစားဒီမေရုကတော့ဒီလိုလုပ်တော့ဘာတန်ကြီးမရှိဘူးရှိတယ်ရှိရဆိုသုံးနေတယ်ဟုတ်ပါဘူးတခါတူရဲ့ဒီလက်နဲ့ကိုလည်းလဲနေလားအဲ့ဒါဟိုကအာယုန်တွေကိုတခါတခါဓမ္မကဟိုကအာယုန်များမှာတခါတော့ပြတ်ပါပြီးကြတာဟိုကအာယုန်တွေကဝဲကအာယုန်တွေရှင်းနေတော့ကြောင့်ဒီကလည်းလက်ကနေပုဂ္ဂိုလ်ရှင်းနေတော့ကြောင့်ဒါကြောင့်မို့လို့ဘုရားအာရုံကြီးကဝဲဥစ္စာပဲ။အမှန်ပဲ။ဒီဘက်ကဘုရားအာရုံကြီးကဘာလို့လဲ။ရောက်သွားတဲ့အာရုံကြီးကဝဲဥစ္စာ။ဘုရားဓမ္မကိုကောင်းကောင်းသဘောကျ။အင်းဘုရုတ္တပိဆိုတာချင်းပေါ်ပါလား။ကျေးဇူးလက်တဲ့ဘုရားရှင်။အင်းဘုရားမင်းသားနဲ့အမေနဲ့သမီးနဲ့အမေနဲ့တခါတဲ့ငါသမီးရဲ့ဆိုပြီးကကိုယ်ထဲငါကကိုယ်ရှိထားတာနော်။ဒီမှာကလာကြည့်ရလားတို့တဲ့ငါသင်္ဏမရှိကြတာအဲ့ဒါဒိဋ္ဌိပါရံဆိုတာကကျေနပ်ပါအဲဒိဋ္ဌိပါရံရှိပြီးတော့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ချင်းအာရုံရှိရတော့ကြောက်မှဒုံမဲမရောက်ကြလဲကြာပြီတဲ့နင်းနေကြတယ်မသိဘူးဆိုပြီးတခါလာကြီးလည်းသွားတာကဝေးလည်းသွားတာပဲမှမင်းရသွားနိုင်မယ်အာရှိလို့တော့ဟမ်အဲ့ဒါကဘုရားပြောလိုက်တာပဲတခြားကတော့ဘုရားပြုရင်းနဲ့ဆက်လိုက်သေးတယ်ကိုဆုံးဟုတ်ပါဘူးတိုက်ကြသဘောပါရရတာဘယ်လိုလဲကဟုတ်ပါရလားဟုတ်ပါဘူးခင်ဗျာ
ကြတာလေကိုဆုံးမှာမပြောမကောင်းတယ်နဲ့ပါတယ်ဘုရားရမိုက်ကြတာဘုရားကသူ့ဒီခဲခဲခံရတာကိုအတော်နာတယ်ကိုတန်လိုက်မနာဘူးလားပြင်းပြကြတာဆုံးကဘုရားကြီးပြောတဲ့ဆိုင်ဒီသွားရပါမလားတဲ့ဓမ္မတွေဒီအာယုန်တော့အာယုန်ဒီရောအာယုန်ကဆွဲတယ်ဒီကလည်းအမျိုးတတ်နေမှာမျိုးသွားတာဆိုတာမသိကြဘူးလေဟာမေမျိုးသွားတာဟိုကြတာဘုရားရဲ့ဥတ္တရရတာဒီရှင်ကြီးကြီးလို့ဒီပြတ်ပတ်ကြည့်နေတာပဲဥတ္တရနေတာပဲလားလို့ပြောတယ်ဆုံးတော့ဘယ်နဲ့ပြပါ့မလဲပြပါဘူးရင်းနေပြလားဘုရားရဲ့ဥတ္တရကဒီရှင်ကြီးရင်ဥတ္တရလားအဲ့ဒါကဝဲရံများနေတယ်ဆိုတာတော့ကြောက်ပြပါပြောတော့ဘုရားကလို့ပြောကြတယ်ပြောကြလိမ့်မယ်ပေါ့ဗျာကိုစမ်းလိုက်ဝိနည်းကဘုရားမသိလို့ရှင်ဒေဇာအမျိုးမျိုးခင်ဗျားတို့ကရမ်းပြီးတဲ့ကာလကဆုံးတော့လူတွေကလည်းနှုတ်ဆိုခြင်းနဲ့ဒါဒီနဲ့ပေါ်ရင်ပေါ်ကြတယ်ခေါ်ရမပါလားမပါပါဘူးဆိုတာကိုကောင်းကောင်းလေးနေတာဒါမျိုးကလည်းညောဟိုကျတာဝဲတယ်ညောနေတယ်ဆိုတာကမောင်းနေရှင်နေပါဘာကြည့်ဒီနေ့ဒီပြမကြီးအမျိုးမျိုးပေါ်လို့ရှိကြတယ်ရှင်နေကြည့်ဆိုတော့သူ့ညညလုံးကိုအားပေးတယ်မာဝိသေကညာလေဆိုတော့ဒိဗ္ဗေဟာကိုစမတဏှာလေးကိစ္စကလားသုံးသုံးကြည့်ကြည့်ကဲသုံးသုံးကြည့်ဆိုတော့သက်ပတ်ပြီးမနေရဘူးဒါကြောင့်ဟိုပြတော့ဘာလို့ကြုံလို့နေတော့ဝဲထဲမှာလဲနေတယ်ဘာကြ။အဲ့ဒီဝဲထဲလဲကြည့်ကြတာသိမ့်ချလည်းမချနိုင်ဘူး။သေသွားတော့ညုတ်တာ။သိမ့်ချလည်းမချနိုင်သေးတော့ညုတ်တာ။အမလေးဒကာရမလေးခင်ဗျားတို့ကဗန်းညအကျိုးနဲ့နေရလို့မောင်းနေမှာမှတ်ပါတယ်။အလောအောင်ကျင်းနေနေတယ်ဆိုတာခင်ဗျားတို့ကသိလို့ဆရာပေါ်ပြောနေပါဘူး။ခင်ဗျားလားပြပါဗျာ။ဒါနဲ့ဒိဋ္ဌိကဗာဓမားပါလေ။ရှိကြပါဘူး။တဏှာကပြပါဗျာ။ဒါကအာရုံတွေကပြပါဗျာ။ဒါကလွဲ့ကမားလို့သဘောပြ။ပြပါဗျာ။ဒီကကြားတဲ့ပုဂ္ဂိုလ်တွေကြားလို့ဆိုလို့ရှိရင်ဘယ်လိုပဲကျမ်းမှဆန်းတာနေတာတောင်မှသိချက်လိုက်ချက်လိုက်ရှိရတယ်။ဒါမရှိတဲ့အခါဒီကိစ္စတွေတော့ဘုဒ္ဓမဖြစ်ရင်းလို့လားအမလေးကျန်လိုက်သတိတရားအပေါ်မြောက်တဲ့ပုဂ္ဂိုလ်ကသတိတရားဒုတိယဖို့တော့ဆင်းနေတဲ့စရိုက်တာအတော်ကိုပတ်ပါလေသဘောပြကြပါလားအဲဒါတရားပြောရှိတဲ့ပုဂ္ဂိုလ်တွေရောက်ဆဲလိုက်လူကြီးချီလိုက်ညောလိုက်ဝဲနဲ့ဆဲလိုက်မြုပ်သွားလိုက်ဒီလိုပုဂ္ဂိုလ်တွေကဒီဒိဋ္ဌိမဖြစ်လို့ရှင်းရှင်းမနေဒီကျန်တဲ့ညောမှုလည်းလားဝဲလက်မှုလားညုတ်မှုလားသဘောပါကြ။အာဒါဖြင့်ဒီကဲမှာအရင်ကြာကြဘူးပါလေ။ဒါဖြင့်ဘုရားရှင်ဘုရားမကြီးဒိဋ္ဌိပြုတ်ရင်ပုံပြုတ်တကွာ။ဟောတာများစီစဉ်နတ်နာသဘောကြောက်ပါဘူး။ဒါကတော့ဘာဖြစ်လို့ဒိဋ္ဌိပြုတ်တဲ့ခဏိကရငါကမဟုတ်ဘူးဆိုတော့မလားတော့ဘူးဆိုတော့ဆက်လာလိမ့်မယ်။ဘာမှပြောခိုက်ပြန်မလို့တော့ဘူးဆိုတာဒီတော့ဒါနဲ့ဝဲဝဲနဲ့ဝဲဝဲနဲ့လက်ကျဲရှိသေးတယ်ဝဲမှမလဲတော့အလက်မခံရတဲ့ပုဂ္ဂိုလ်ကမြုပ်ကျဲရှိသေးတယ်ဘယ်လိုလဲမြုပ်ကျဲမရှိဘူးဆိုတာပေါ်ပြအဲဒါကဘုန်းကြီးဗုဒ္ဓဘာသာကိုပြောခင်ဘုရားမကြီးကယမဟန်ထုတာသိသိမှချောင်းရင်းချောင်းပါသိသိရင်ထုတ်လိုက်ပါခေါင်းမိလာမလားသိသိမှပြီးပြီးပါသိသိရင်ထုတ်ပါဆိုတော့လက်ကျဲအကြီးဆုံးကိုပြောတယ်ကျွန်တော်ရှင်းနေပါဘူး။ဒါကြောင့်ဒီဘာသာမှာမြုပ်ပါကြောက်လို့ရှင်းရဲ့ဒုက္ခချုပ်။လက်နေမှာကြောက်ရောညောနေမှာကြောက်။ဒါဘာသာမှာဒုက္ခတလုံးဘယ်လိုလိုကြီးလဲဆိုတာပေါ်လာ။အဲဒိဋ္ဌိပြုတ်ရှင်တော့လေဘာသာမှာလောပါလေ။ဒုက္ခကသိတရားနော်။ဒုက္ခမပြောလို့ရှင်းဒီဘာသာမှာဘယ်လိုလှူလို့ဘယ်လိုတန်းပြေကြလားနေစေကမှုကိုစမ်းမရဘူးရပါလားမရဘူးဒိဋ္ဌိမပြည့်လို့ရှင်ဒိဋ္ဌိကြောင့်ပယ်သွားရတာဘူးရဘုရားဓမ္မတွေကလည်းကြောင့်ပယ်သွားတာဒါဖြင့်ဒိဋ္ဌိကြောင့်ပယ်သွားဒိဋ္ဌိမပြည့်သေးသေးဖြင့်ငါပယ်မလို့သေးဘူးဆိုတာကိုသိချာသုံးတဲ့တရားဒိဋ္ဌိမပြည့်သေးပယ်မလို့သေးဆိုတာဖြင့်သုံးချက်အကြီးကျယ်ချပါလိမ့်မယ်ညမှာဒိဋ္ဌိမပြည့်သေးအပယ်မလို့သေးဆိုတာယနေ့ညသုံးတဲ့တရားဘောကြ။ဒါကဒိဋ္ဌိကစတယ်ဆိုတော့ဒီလိုလိုမဲ့တကားလာတဲ့ဒိဋ္ဌိဗန္နဗန္နတိသနာသောတိနာဝုံစေ။သနာသောတိနာဝုံစံတာနာတိဒုက္ခပမုစရေဆိုတာခဏငါဒါသာရိတ်ကိုခုပြောပြီးတဲ့အဓိပ္ပာယ်နဲ့တော့မှတ်လိုက်ပါတော့။ပြန်လား။ပြန်ပါ။အရင်ဒိဋ္ဌိကရှင်ငါသနာကမျောသမားရှင်ပြီးတော့ပြန်မျောချတာ။ဒ
ေကံသွားတဲ့လူမောင်နေရရှင်းဆောင်ရတာကဘယ်လိုလဲပြောတာကဘယ်လိုလဲအဲကနာကပြောလိုက်တယ်တဲ့ဘုရားကအာရုံဝဲထဲမှာသူတွေကမလဲဘူးလားအဲလည်းသူရှင်းမပြောလည်းမပြောနိုင်သေးတော့မြုပ်ကမန်းဖြစ်ဘူးလားဖြစ်တာဩခင်ဗျားတို့ကတော့မသိကြတော့အဲဒါလည်းမင်းတွေကြက်မှာပဲဘုရားသခင်ချက်ဖို့မလိုပါဘူးကိုယ်ကလည်းမဒိဋ္ဌိချက်ဖို့လားတဘကြသာသမီနဲ့ဒိဋ္ဌိချက်ဖို့လိုလားကိုယ်ကလည်းဒိဋ္ဌိချက်ဖို့လိုလားပြန်မလားအခင်ဒီကံဓမ္မအရည်တကြီးလောက်ရမယ်အလုပ်ဒီဒိဋ္ဌိချက်ရမယ်လို့ဆိုတာရှင်းရှင်းလင်းလင်းမှတ်ပါတယ်ပြန်မလားဒီဒိဋ္ဌိဘယ်ကလာတော့မောင်နှံတို့ကမဲတယ်တရားတော်ကလည်းမဲတယ်နော်တရားတော်ကလည်းဒီဒိဋ္ဌိကနှလုံးသွင်းမှားရလားတပည့်ကျတရားနာမှားရလားဒီနေ့ဒီနေ့ချက်ကိုရှင်းပြပါဒိဋ္ဌိကလည်းလာပါလေနန်းနံပါတ်ကတရားနာမှားရတယ်လားတရားတော်ကလည်းပရဒေါဘောဓတို့ဆရာကလည်းဟောထားဒါရင်ဒိဋ္ဌိပဲကလာပါလေသင်္နံပါကနှလုံးသွင်းမှားရတယ်လားသင်္နံပါကတရားနာမှားရတယ်လားတို့ဆုံးမှာအားလုံးဓမ္မတွေရှင်းမလားအင်းဒိဋ္ဌိပဲကလာပါလေသင်္နံပါကတရားနာမှားရတယ်လားလားပဲဓတရယေကြီးတယ်တို့ဆုံးမှာဓတရယေကြီးပါတယ်ဓတရယေကြီးပါတယ်ဓမ္မကနှလုံးသွင်းမှားဆိုတာကခဏကမိမိခန္ဓာကိုယ်ကြီးမှာဖြစ်တဲ့အနိစ္စရှိပါရသားနဲ့ဖြစ်တဲ့ဒုက္ခရှိပါရသားနဲ့ဖြစ်တဲ့အနတ္တရှိပါရသားနဲ့သုံးရုံကတ္တဆိုတဲ့အတုပါတရားတွေရှိပါရသားနဲ့ဒါတွေကိုခိုင်းတယ်သူတို့နဲ့အဲဒါတွေကခိုင်းပါတယ်ငြင်းချမ်းသာတယ်အစိုးရတယ်တင့်တယ်တယ်လို့ယူလိုက်လို့ရှိရင်ဒါနှလုံးသွင်းမှားလို့လာနှလုံးသွင်းမှားလို့ပြန်လာအနင်္ဂါဘလို့သဘောပြ။ရှာ။ခန္ဓာငါးပါးနှလုံးနဲ့မှားခြင်းကြောင့်လေ။ခိုင်တဲ့ဒိဋ္ဌိရောမလား။ရှာ။ဆန္ဒရဲဆိုတဲ့ဒုက္ခဒိဋ္ဌိရော။ရှာ။အကုသရဲဆိုတဲ့အတ္တဒိဋ္ဌိရော။ရှာ။အတုပါကိုသုပ္ပဒိဋ္ဌိရောရဲ့။ရှာ။ဩတာဖြင့်မြတ်ကြီးရာဓမ္မတို့။အဲဒီနှလုံးနဲ့မှားတဲ့ဒိဋ္ဌိတွေလိုက်လာတာကြီး။ပြန်မလား။ရှာ။သုံးတော့ပေါ့နော်။ဘယ်ကလာတဲ့ဒိဋ္ဌိပါလဲ။ဒါတရားဓမ္မတို့နှလုံးနဲ့မှားရလာတဲ့ဒိဋ္ဌိဆိုတာချင်းဘုန်းကြီးကဟောတယ်လို့မြည်ပါနဲ့နော်ဆရာကဟောတယ်လို့ဆိုတာသိပြီဆရာမှတ်ပါဘုရားဘုရားကထုတ်ပြီးသိနေမှဆိုတော့အနာရမေဆေးကြီးဒီတိုင်းဟောနေတယ်ဆရာကဒါကြောင့်ဘယ်ရလာတဲ့ဒိဋ္ဌိနိစ္စခန္ဓာကိုယ်ကြီးကနိစ္စခန္ဓာနိစ္စဒိဋ္ဌိဖြစ်သွားတာဒုက္ခခန္ဓာကိုယ်ကြီးကဒုက္ခခန္ဓာနဲ့ဒုက္ခဒိဋ္ဌိဖြစ်သွားတာဘာကြအနတ္တကဖြစ်တဲ့အနတ္တကိုမမြင်မြင်လို့ရှိရင်လည်းခိုင်းနေရတဲ့ဆိုတော့အတ္တလေးကြည့်အောင်အဲသုံးနံပါတ်ကခန္ဓာကိုယ်ကြီးကျင်းကျင်းလေးခဏခဏစောင့်ပြုပြီးနှက်တယ်တန်လေးတွေကျင်းနေပါတယ်နဲ့ကျင်းနေလိုက်ကြလေဒီလိုကျန်တော့သုဘဒိဋ္ဌိရတယ်သုဘဆိုတော့တင်းနေတယ်ဒိဋ္ဌိကမှားတာသိမလားဒါရင်းကဖြင့်တရားဓမ္မတို့ဩနှလုံးသွင်းမှားလိုက်ပြီဓမ္မဖြင့်ဒိဋ္ဌိကိုလုံးလုံးတောင်းလာတာဒါကပေါင်းလိုက်တော့သက္ကာရိတိပါပဲဆိုရပါတယ်။နှလုံးသွင်းမှားတော့သက္ကာရိတိမလာဘူးလား။ဟုတ်ပါဘူး။ပြန်ပါလား။ဒါနှလုံးသွင်းမှားလို့ရဒိဋ္ဌိသာရနော်။မျက်နှာပါလို့ပြောလိုက်ပါဦးမယ်။ဒကာရမတွေ။တရားနာမှားလို့လည်းပါတယ်။ဟိုနင်းလို့နင်းရတယ်လို့ခေါ်တယ်။ကွာကြသွားတယ်။ခန္ဓာကိုယ်ကြီးနင်းပြည့်နေပြီးတော့နင်းလို့နင်းရမယ်ဆိုတော့ကိုယ်ဆုံးမှာမနေ့ကမှားလားမှားလို့မင်းရမှာပေါ့ကသူတပားလို့သူတပားရမှာပါဆိုတော့ငါလို့ငါရတာပဲဆိုတာလည်းအတူတူပဲမှားပါဘူးသံဃာရဲ့ဘယ်နဲ့ဖြစ်သွားလဲတရားနာကမ္မတက္ကဋ္ဌဉာဏ်တော့နားထိုင်ရင်ဒိဋ္ဌိကမပြုတ်ပါဘူးလေကောင်းတာလည်းကောင်းနေသေးတယ်လေခလောက်များနားထိုင်ရင်ဒိဋ္ဌိကပွားဘူးမပွားဘူးလေမှားပါဘူးရုံးနေလားဒါပြန်နင်တော့မင်းရတာပဲငါလို့ငါရတာပဲလို့ဆိုတာသင်ကောင်းမသိဘူးကဟုတ်တယ်ဘုရားကလည်းသူလည်းကိုလုံးမကိုရတယ်ဆိုတာလည်းဘုရားမရှိဘူးလားသူကမှားကြလားလို့နေတဲ့အခါကျတော့အိုကမ္မတုဒ္ဒဏ်ဉာဏ်နဲ့တော့ကံတိုင်းကျိုးသူလို့သူကျိုးပြီးသူခံရတာပဲဆိုတော့မမှားပါဘူးဒိဋ္ဌိတော့မဖြစ်ဘူး
သဘောကျဒုက္ခိကဒီလိုပြောရတာမှန်ပါတယ်ဘယ်ညာတော့မှန်နေတာတော့မောင်နေတာဓမ္မတက္ကညာနာမှန်နေတာဒိဋ္ဌိမထဲပါနဲ့ဓမ္မတက္ကညာနာမှန်နေတယ်ဒိဋ္ဌိကကြွားကိုမကြွားဘူးသံဃာရိတ်နေဓမ္မတက္ကညာနာမှန်မလားဒီလိုပြောရမှာခင်ဗျားလို့ခင်ဗျားတွေရမှာတာရိကဒါနအနတိကဒါနသူများဆိုင်စေလို့ရင်သူများလည်းရတာကိုယ်လုံးကိုကိုယ်တိုင်းရတာပေါ့ဆိုတော့ဒုတိယပြုတ်ပါတယ်ဇန်ကိုတောင်းမှမရင်းဘူးရတာမရဘူးလားဒီပြောတာမှန်မောမှန်မလားဟုတ်တယ်ခင်ဗျားတို့လုံးနေတဲ့အဲငါပြောဆိုငါသိစေဖို့ကိုမလာဘူးလားငါကလည်းငါရဖို့ပေါ့ဆိုတော့မရဘူးမဟုတ်ဘူးဒေသာရတယ်ဓမ္မတော့ကမ္မန္တတေဥပ္ပဒိပြုလို့ခရဟောထားတယ်အကျိုးပေးတာပါပဲမှန်တာပါပဲဒုတိယကမကွာဘူးကွာပါဘယ်တော့မှမနိုင်ဘူးဘာသာလည်းသူတက်တယ်နေတာတည်းဒီလိုပါအဲကမ္မတက်တဲ့ညာကဒိဋ္ဌိနဲ့ခွာနိုင်မယ်ဆိုတော့ဝိရဒိရဲ့ခွာနိုင်မှာပါဒါကြောင့်ဒိဋ္ဌိမခွာနိုင်လို့တရားဓမ္မတို့ရောက်တဲ့နေရာကျတော့ကမ္မတက်တဲ့ဌာနပြေးထလိုက်လို့နာရီကြီးရောက်သွားတဲ့အခါကျတော့ကိုပြည့်စုံကိုယ်စားတယ်အဲကိုလုတ်တာလို့ကိုရထားတာဒီခုလည်းမကွာဘူးကွာရလားဘူးလည်းမလုပ်တော့လားကွာရလားဒိဋ္ဌိကလည်းဘူးလို့ပြောရတယ်ဆိုပြီးကြတာပြဆုံးမကွာရဘူးမကွာတော့ဘူးသုတိရှိနေတဲ့ကျိုးရင်းနဲ့မသိဘူးလားဒါကြောင့်ဒိဋ္ဌိကရှိတဏှာကမျိုးဘုအရင်းကတော့သူမလဲပဲဘူးအဲလဲလို့ချင်းဝဲတယ်ကဒီတိုင်းတွေတော့မျိုးဆိုပြီးသူပြမနသားတို့နတ်မင်းသားရသူနောက်ကနတ်မင်းသားရတို့ဝဲလို့ပြီးကြတာမုန်းနေမြုပ်သွားတာဟုတ်အတော်လေးပဲရောက်မရောက်ဘူးတော့မတတ်တဲ့ဉာဏ်နဲ့တော့ကိုယ်ဆန်လာဒါဝိညာဉ်နဲ့ပြီမရောက်ဘူးလေရောက်ရောက်တယ်နဲ့ဒုတိယမပြုတ်ချာပြုတ်ကြလားဒုတိယပြုတ်တော့ဝိညာဉ်ကဒေဝိတနာရဲ့သူနတ်ပြီမျောသွားတာပဲမမျောလို့ရောက်ဘူးမျောပြီကြတော့မှပန်းခွင်းရင်နဝရင်ဒါမုန်းနဲ့သားရသမီးတွေနဲ့အဲနသားတွေနဲ့ပြောလိုက်ပါလိုက်ဆိုတော့ဝဲတာမလှဲ့လားဝဲရလို့လည်းကိုယ်ဆန်မှရင်နောက်ပါဖြစ်သွားနောက်ပဲလို့လည်းရောက်မရဘူးလားငါရပါဘူး။ဒါပရိသတ်ရောက်တော့ဆိုတော့လက်သက်ရင်းချ။ဒိဋ္ဌိကြောင့်။ကမ္မတရားကတော့ကျိုးတော့ပေးတာပဲ။ဒါကညာရောက်လို့ကျိုးပေးဆိုင်တာပဲ။ဒါကဓမ္မမပေးဘူးဆိုလို့ရတယ်။ဒါကမှပေးလို့ပေးရင်။ပေးပြီးတော့ဘာကမပိတ်တာကြောင့်သူတို့ဒုက္ခရောက်သွားတယ်ဆိုတာတော့ကြည်ပြရမှာသဘောကျ။အဲကိုသာနာလက်သက်ဆိုင်တာ။အဲ့ဒါကြောင့်ခင်ဗျားတို့ဒီလိုကုသိုလ်ကံတွေကဒိဋ္ဌိစုပ်ပြီးလုံတန်းပါဆိုတာကိုဝိသံဃာတို့ကိုယ်မောင်နိုင်တို့တိုက်တွန်းတော့မတောက်တွန်းလိုက်။တိုက်တွန်းရ။ဒိဋ္ဌိစုပ်လို့တန်းပါမတောက်တွန်းတော့ဘူးလား။ဘာကြောင့်လဲဆိုတော့အစဆုံးကောင်းစီဆိုတာလို့။သဘောကျ။ဒါကြောင့်ဥပဒနာသူ့ဥပ္ပိကံဥပဒနာရှိသူ့ပြီးတော့ကမှဒီလိုသူ့သိချင်လို့သူတယ်ဆိုတဲ့ဥစ္စာကြတာ။ဥပဒနာရှိကြတဲ့ပုဂ္ဂိုလ်ကျတော့ဒိဋ္ဌိကလာသေးတယ်။ဝိသုခင်တယ်ဆိုရတာလာတော့သက္ကနာဒိဋ္ဌိပါလာသေးတယ်။ဒီဒိဋ္ဌိသက္ကနာကိုဒီမှာပြစ်တင်တော့တယ်လွတ်တင်တော့တယ်ဆိုတော့ဉာဏ်မလာဘူး။အဲ့တော့ဒီလဲဒကာဓမ္မရဏသုတိတော့ဖြင့်မိစ္ဆာမယားဒိဋ္ဌိတော့အကျုံးပေးဘူး။ဒီလိုမှသူကသစ္စာဉာဏ်နဲ့ထူထားတဲ့အတွက်ဒကာဓမ္မတို့ဒိဋ္ဌိကရှိတာဟုတ်သေးရဲ့။သက္ကနာကမျောတာဟုတ်သေးရဲ့။မဟုတ်ပါဘူးတဲ့ဒီဥစ္စာတွေကြတော့ဟိုကြတယ်လေအာယံဉာဏ်လေးချင်းဒီကအာယံတွေကဒီမှာရောဥပဒနာဉာဏ်ပါကြတော့ဟိုကြတဲ့မြတ်တွေရောက်တာကတော့နှေးရတယ်ဆိုတော့ဘုရားဗာညာတော်မစောဘူးလားအဲ့ဒါကြောင့်ဓမ္မတို့ဒီကံမရူကြီးပဲဆိုတာမပေါ်သေးဘူးဟဲ့ဓမ္မပက္ကဋ္ဌဉာဏ်တော့တရားနိုင်ဒိဋ္ဌိမပြုတ်ဘူးတဘောကြတရားနာမှားလို့ဆိုတော့မောင်နေတော့အဲ့ဒီတရားနာမှားရမှာတော့ဘူးလို့ပြောချင်တဲ့ကံလာတော့ပြောလိုက်ဓမ္မတရားဉာဏ်လောက်တဏှာထားလို့ရှိရင်ဒီကံကဒိဋ္ဌိပြုတ်မှုဖြစ်မှာ။ဒါပဲလို့ကြောင့်ဒီဒိဋ္ဌိမပြုတ်ပါဘူး။ဒေယနာဘာသာလို့ဓမ္မလက်ထဲရှားနေတယ်။သဘောကျ။ဒါပဲလို့။ဒီကဒီလောက်တင်ဆုံးတဲ့ဆရာနဲ့တွေ့ရင်ဒါကိုသဘောပါကျ။ဒီလောက်တင်ဆုံးတဲ့ဆရာနဲ့ရှင်ဒီမြားနဲ့လည်းမျောမှာပဲမျောမှာပဲဆိုတော့အဲ့ဒီပဲရှင်းမလဲနေတော့တယ်။မရှင်းသေးဘူးလား။အဲ့ဒါကြောင့်ခင်ဗျားတို့အခုဆရာကောင်းတော်မကောင်းတဲ့မမှန်ကန်ကန်ဒိဋ္ဌိပြုဒီကလာလောက်ရမယ်ဆိုတဲ့လူဘဝဖြစ်စေဥပဒနာဘဝဖြစ်စေကိုဆုံးသိဖို့တန်ဒိဋ္ဌိမပြုခဲတဲ့ကာလနေမယ်ဆိုလို့ချင်းဘုရားဓမ္မတို့ဘာနဲ့ကရောက်တော့သူ့ဒီမရောက်ဘူးလို့မရှိပါဘူးရောက်ပါမျိုးမယ်ဟုတ်ပါဘူးဟောင်းနေမယ်မျိုးပါဘူး
မျိုးပါလေဆိုတော့ဘုရားကငါတို့ကဒီကဒိဋ္ဌိရှိပြီးတယ်လို့နဲ့တဏှာကြီးမျိုးရဲဇူလိုက်နေတာကိုဘုရားကဘုရားကတော့ဒီလည်းနေတယ်ဆိုတော့ဘုရားကမျိုးမမျိုးပါမလားလို့သံမြတ်ရှိတဲ့လူတွေသဘောပါကြဒါဖြင့်သူစုပါသူပါတရားနာမှားလို့လည်းပါတယ်ပြန်မလားပရတော်ခောတပရတော်ကသူကခောတအတန်အတန်ဆိုတော့တရားနာတရားကအဲဒီတရားကအခုခရစ်ယာန်ဖြစ်သွားတယ်ဆိုတာသူ့လိုလိုမွေးတယ်ဖြစ်တာမဟုတ်ပါဘူးမင်းကခရစ်ယာန်တရားဟောဆရာကဘာဖြစ်ရခရစ်ယာန်ဒိဋ္ဌိရှိရတယ်တပည့်ကျအဲဒိဋ္ဌိရှိတယ်ဒီကရာဓမ္မကတရားနာမှားလို့ဆိုတော့မသိကြဘူးအဲ့ဒါကတော့အယုဆုံးဘုရင့ဘုရားဘာသာဆိုတဲ့ပုဂ္ဂိုလ်ကဒိဋ္ဌိမပြုတ်ဘူးဆက်တပည့်ကျဘုရားဘာသာဆိုတော့ငါတို့နာရတယ်ကွာမျိုးလုံးမြင်ရမှာပေါ့ဟုတ်လားမင်းကလည်းစေနာရင်းလားမသိဘူးကျိုးပင်းရင်းလားဒီမှာမဟုတ်ဘူးငါသွားတဲ့နေရာနဲ့မြင်ရောမြင်သွားမယ့်နေရာနဲ့တခြားကြည့်ပါပဲဆိုပြီးကမ္မတရတဲ့နေရာတော့ဘူးယူထားတော့ဒုတိယပဲနေတယ်ပြုတ်ပါမပြုတ်တော့ဘုရားနာရီဟောတဏ္ဍာကျိုးရရတခြားဒုတိယပဲချက်မှာလားတပုံမဲလို့ဆိုရဲမဆိုရဲဘုရားနာကျိုးလို့ဒုတိယဆက်ချက်မချက်ဘူးလားသဘောပါလားဒါဖြင့်အရာတော်ကဒုတိယကျိုးပြီးလုပ်တဲ့ဌာနမျိုးကြတော့ဥပဒနာကျင်းပြီးလုပ်တဲ့ဌာနမျိုးသစ္စာမြင်ပြီးကြတာလည်းတရားမျိုးဆိုတက်သွားပြန်မကြဘူးအဲ့ဒီကနေဒီနေ့ကပြီးတော့မှန်ပါဘူးမချမ်းသာဘူးလားချမ်းသာပါဘူးဒါပြန်ဘာပဲလို့လို့ဘာပဲဆိုဒီကြည့်ဆိုရတယ်မှန်ပါဘူးဒိဋ္ဌိကိုသံသနာဆိုလို့မရပါဘူးဒီဖြစ်ပြမမြင်မဲနဲ့ဒိဋ္ဌိကိုပြုတ်လို့ရှိရင်မောင်နေရတယ်မှန်ပါဘူးသဘောပါကြဒါပြန်သတ္တဉာဏ်နေရာတိုင်းဥစုရမယ်ဆိုတာအင်္ဂုတ္တပါဠိတော်မှာလည်းနောက်ကနေကအင်္ဂုတ္တမှာသိပြီးဆရာဟောတယ်နော်ဒေသာဝရပါဠိတော်ဆိုလို့ရှိရင်မောင်မင်းဒေသာရုံမျိုးမှန်ပါဘုရားဟောတဲ့ကိစ္စကဒါကလည်းရုံမျိုးဒါကခင်ဗျားတို့နောက်ဆုံးမှလည်းကြားရတယ်ဒီလိုဆရာတော်ကငါ့ညောင်းတဲ့မတွေ့တော့တာတွေကဩဘာမယဝိသိညေသေးတယ်ဆိုတာသိကြတော့သိပါဘူးဒါကမှမသိကြဘူးဘာဥသိသိပါဘူးဒိဋ္ဌိဒေသာဥသိတယ်ဆိုတာတော့ဘောကြာဒိဋ္ဌိဥသိလို့ရှိရင်ဒီဒိဋ္ဌိကြားလို့ဆိုရှင်ဖြင့်ဒိဋ္ဌာဘဝသွားဒိဋ္ဌိကနဲ့ဆိုရအောင်ဒိဋ္ဌိကတော့လို့ဆိုရဲကဒီအာတောသံဃာအာတောလို့အောင်းမင်းနဲ့ဇမားပြေကြအောင်ပြလိုက်တယ်ဇနာကြည့်ရတဲ့ဆီဥပဒနာသမထကြည့်ရတဲ့ဆီတောင်သူကဇမားပြေကြဒီအာတောလိုက်တယ်ဆက်ဆံလို့လိုက်တယ်ဘယ်လိုကြောင့်လိုက်တယ်ဆိုတော့ဘုံအပြင်ဘယ်တော့ကြောင်လို့အာတောမဆွေးကြဘူးဆက်ဆံအောင်သူဒိဋ္ဌိတော်ဟုတ်ဟုတ်ဟုတ်ပါဘူးဒါဆက်ဆံမှလည်းမချတော့ဘူးနောက်သူကျိုးပုံကာရကျိုးပုံတွေကျိုးပုံတောင်းထားကျိုးပုံရင်ဆွဲချတဘောကြသူကျိုးပုံရင်ဒါဖြင့်သူ့ဆန်ကလည်းနဲ့ဗောဒါနာသီလသမထတွေကျိုးပေးလိုက်ပြီးရှင်းရင်ဖြင့်နတ်ပြည်ဓမ္မတွေဒီမပေးလို့ပြီလားပေးပါဘူးပေးတယ်မဲ့ဒီကိစ္စကလည်းပါသွားတာသူ့နယ်ကိုဗျာဘောကြဘောကြအောင်ဆိုတော့ဒီတော့မှဂုံးနေတယ်ဓမ္မအားဖြင့်သောတပတိနဲ့ရှင်းလာတော့ဒီလိုက်မှာလေဆိုထားတာကျင်းရလားဒုက္ခနဲ့ဒုက္ခနဲ့ဘယ်လောက်ကျယ်တယ်ဆိုတော့ပေါ်လားအဲဒါမှဒုက္ခဒုက္ခမှာနော်သိကြမှာဆိုတာရေရေလေးကြည့်တုံရပြီဓမ္မတို့တော့ငကိုယ်ကပေါင်းနေပြီခါလားကိုယ်ဆင်းနဲ့ကိုယ်လုတ်ပြီခါလားသမီးငါတရားနဲ့ဆိုလို့ချင်းဒီမားကြီးကအတော်ကျွမ်းနေတာပါပါဒါကလားကျွမ်းမကျွမ်းပါပါအဲဒါမပြေမလို့ဆင်းလို့ချင်းမပြေတော့မဆင်းတော့ပါဘူးဆိုလို့ချင်းချင်းသမီးတို့လောကီနဲ့တိကျသွားဖြစ်ပါပါဒါကြောင့်မရှိဘူး။ဒိဋ္ဌိနဲ့ကဘဝနဲ့ဘလောက်တယ်။ဘဝတယ်ဆိုတော့ဘုံလုံးကိုပြောချင်။ဘလောက်ဆိုတော့သိရမလား။ဓမ္မအားဖြင့်ဆိုလို့ချင်းဒီနေ့တရားအားဖြင့်ဆိုလို့ချင်းမင်းတို့ဥပဒနာရှိတဲ့နေရာတောင်ဥပဒနာညာနဲ့သူပါလေတဲ့ကွာ။ဒါပါကြ။ဟိုသတ္တဗတိမေမက်ကလေးကိုတခါဒုက္ခရှိတဲ့နိဗ္ဗာန်စက္ကနဉာဏ်မှသူပြုတ်ဆက်သွားတာ။ငမင်းပြုတ်ကုန်ပြုတ်။သတ္တဗတိမေရှင်းနာအောင်လိုက်လိုက်သေးတယ်။ဒီကောင်ငင်းတော့မှသူကသက်သမောင်းအဲသူကမဟာမသိမူဆိုတဲ့အိဗယ်မျိုးပါနေသူမကတ်တာလည်းမကတ်တာသူ့ကိုပယ်နိုင်တဲ့ဥပဒနာညာမဟုတ်ဘူးသူမကတ်ကတ်ချင်ရလို့ကမကတ်ပဲနေတာကိစ္စနဲ့သူ့ကိုနိုင်တဲ့ဥပဒနာညာတော့မဆိုလိုက်နဲ့တပည့်ကြအဲဒါကြောင့်ဖြစ်တဲ့အဆုံးမြင်နဲ့မညာနဲ့ပယ်မှသူကကယ်ဒီကတော့အဆုံးပေးပြီးသူဘယ်မှမလာငတ်မလို့ချင်းလာနေတာအဲဒါခဏခဏသာနာတူလိုက်ရိုးလောက်တော့သူကခွာပါခွာပါတရားမလားသောတပတိနဲ့ငါတော့ကတ်လာလိုက်ပါတယ်ဆိုတဲ့ကောကသုဆုံးမောင်ညာကုံတော့ကတန်းပြုတ်ဘူးလားခွာပါသောတပတိနဲ့ရတော့မယ်ဆိုတော့မသိဖို့ပဲလာရဲ့ဆိုတော့အဲ့ဒီရှင်နာတော့သူကသူ့နယ်ပါလို့ပြောနေ
ကိုယ်ကနာဖောက်တယ်ပြေပါကဲဒုက္ခကအဲ့ဒီကြောင်လိုက်တယ်ဆိုတော့ပေါ်ပါလားပေါ်ပါဒါဖြင့်ဘုရားဓမ္မတို့ဒုက္ခကဝိနေဟာလည်းမသေးတော့ဒိဋ္ဌိပြုတ်အောင်ဟာစိတ်နာမှာရေးကြည့်တယ်ဆိုတာကိုပြောရတာဒါဖြင့်တရားပြောက်သွားတယ်ဘုရားဓမ္မတို့ဒိဋ္ဌိရှိရင်ကြောင့်ဒီနေ့ဘယ်နှပါဟောတခုကပါပါလေစိတ်နာပါဟင်စိတ်နာပါနှလုံးသားမှားလို့လည်းပါဖြစ်ရအဲဖြစ်တဲ့နှလုံးမပြတ်နိုင်လို့ရှိရင်လည်းဒိဋ္ဌိဖြစ်တာပဲ။ကုသလာရိပ်နေ။တရားနာကအောက်တန်းတရားကနားနေမှဆိုရင်လေ။ဩကိုလို့ကြရတယ်လို့တို့ဆရာသမားတွေဟောနေတာပဲ။ကျွတ်တော့ဒါသာပဲဆိုလို့ရှိရင်ဒိဋ္ဌိကပြုတ်ကိုမပြုတ်တော့ဘူး။ပြုတ်ပါအောင်လား။မပြုတ်တော့ဘူးဆိုလို့ရှိရင်တော့ဆရာ။အဲဒါနာကျိုးတွေကတခြားသူဆွဲချမှာကတပုံနာမှတ်တယ်လို့။ဆိုလိုက်ဆိုလိုက်။ဆိုလိုက်ပါ။ရှင်းရ။ဒီမှာရင်းနဲ့ကြောက်ဒုက္ခပြန်ခြင်းငဲပြန်ကြပါလိမ့်မလို့အိုးသမထကဓမ္မဖြစ်တဲ့သေချာသားလေဒုက္ခပြန်ခြင်းငဲကြတာဘာလို့အိုးဒိဋ္ဌိဆွဲကြတာလေကျဲမလားကျဲပါဘူးဒါရင်းဒါပြန်ဆွဲမှာဒီနေ့နှမျိုးရှင်းလဲအောင်ပြောလိုက်ပါတရားနှလုံးမမားလို့တရားနာမားလို့ဒါကြွပြန်ပါတာလေသူကြီးမှာတော့မောင်းနေဘာမားတာဆိုတာကလေးကဘာမှမသိဘူးမွေးတော့ကသူဘာသာတဲ့တို့တရားနာရတာနဲ့ကိုယ်စံနာဖြစ်နေဖြစ်ဟုတ်ကူလားအဲ့ဒါကတော့တကယ်အဖြစ်ဆုံးရှိလို့ဆိုတာသဘောကျသူတို့ရိုးရတဲ့ရှိပေါ့ဗျာသူတို့ဝိဒါကသာတိကကိုယ်စံမပြင်းတိုင်းပြင်းတိုင်းတော့ပါမပါဘူးလားဒါတော်တော်အပေါင်းရတယ်ဘုရားဘာသာတို့နာမည်ခေါ်နေကြလို့တောင်းမှဒိဋ္ဌိကဘယ်နဲ့လဲကိုယ်စံနာပါနေတော့ကြာဥပဒနာညာဥမရှိလို့ဆိုတာသိကြပါလားသစ္စာမသိလို့ဆိုတာရောခန္ဓာကြီးရဲ့ဥပဒေသစ္စာလေဒီကပ္ပစ္စယမသိပြီးဒီကရကျင့်ကျင်တဲ့ဉာဏ်နဲ့လှူလိုက်တမ်းလိုက်ပဲကံလည်းရှင်းနေတာဒိဋ္ဌိပါသေးရဲ့သိလို့တော့ပါဆိုတာကောင်းကောင်းရှင်းနာပါဘယ်ကြကြဒီကနေ့ပြောတာကောင်းလို့ရှင်းပြတာပဲဒီကနေ့ဖာလို့ရှင်းလို့ဆိုတော့ဘုရားရဲ့အာဇင်ညာဖြင့်လည်းဒီကနေ့ပြောကောင်းပြန်မြင်လို့ရတယ်ဟိုလို့တန်ကြရတယ်မသိငင်လိုက်ကြတာကအာရှင်ကံဆိုတော့မပြတ်လို့ပြတဲ့ကံပြင့်နေတော့ဘုရားနဲ့ဒီကနေ့ကကောင်းနေပါအောင်ဟုတ်ပါဘူးဒီကနေ့ကဒီကနေ့ကတော့ကောင်းနေပြီးတော့တော့ဘာလို့မလဲဘူးအဲဒီလိုဆိုပြန်တော့လဲတရားနာမှားတယ်နဲ့တိုင်းပြည်ကြီးလုံးကိုဘုရားကနာရတယ်မှာကြီးလာချက်ယူရတယ်တပည့်ကြတပည့်ပါမှားတာကျင်းမလားကျင်းပါဘူးအဲတော့အဲ့ဒါတွေကတော့အကျဉ်းစားမှားတာသူကကြီးတော့သာသနာဘမှားတာလေဘုရားနဲ့ဒီသာနာလုံးမှားကြည့်နေတယ်။မရှိရဘူး။အဲဒါကြောင့်ဒိဋ္ဌိတော့ချုပ်ပြအောင်ဖြုတ်ပြပါဆိုတော့ပေါ်ပေါ်လုံးမြင်မပြောရနော်။ဒါကြောင့်လည်းနှလုံးသွင်းမှန်လို့ရှိရင်လည်းဖြစ်ပြဉာဏ်လို့ရှိရင်လည်းနှလုံးသွင်းမှန်ပြီ။သဘောကျ။ဖြစ်ပြကိုပတာရင်လည်းဒိဋ္ဌိကျုပ်တယ်လို့ဘုရားနာထားတဲ့တန်ကြည့်နေလို့ရှိရင်ဘုရားနာမှားကြလို့ရတယ်။ဟုတ်ပါဘူး။ဒိဋ္ဌိမတူခံတဲ့ပြင်ဗေနိမနိဗ္ဗာန်မရဘူးဆိုတာသိထားတဲ့ပုဂ္ဂိုလ်ဘုရားနာပါသေးရလား။ပါဘူး။မှားတော့သူဒိဋ္ဌိမရမရအရာထုတ်တော့မယ်။ဟုတ်ပါဘူး။ဒါကနေ့ဒိဋ္ဌိမတူခံတဲ့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဒီတရားတို့ရဲ့ရှိဆုံးမေး။ဟုတ်ပါဘူး။ဒါကြောင့်ဖြေစမ်းဒိဋ္ဌိမတူခံတဲ့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဘုရားမရှိဘူးနော်။ဘုရားမရှိတာသိချာသိနေတော့ဩနိဗ္ဗာန်စံကွက်နေတာဘယ်လိုဆုံးဆိုလက်သက်ချာလိုက်ပါဒိဒါနဲ့နိဗ္ဗာန်ရောက်ခြင်းနဲ့အလုံးမှန်လို့ရှင်ဒိဋ္ဌိမဖြစ်ဘဲနဲ့လုံးရကုန်ရဘူးသံဃာကောင်းချင်တာနောက်ပါတရားဓမ္မတွေတောဘောတန်တန်နဲ့ခင်ဗျားတို့မှတ်လိုက်ပါနဲ့ဒါအမတန်ဆရာကောင်းကိုသင်တော့နေတာဘုရားမှာတောဘောဒီတရားမှတ်လို့တော်ပါလုံးဝနှုတ်တဲ့ခင်ဗျားတို့မှာဒီဒိဋ္ဌိကမပြုတ်ဘူးမပြုတ်ရင်မပြုတ်ခြင်းနဲ့လောက်တော့ခွေးပေါက်မယ်လို့ဆိုရရတယ်။ဒါမြေစကားတတ်ကြတာ။အဲဒါကြောင့်တရားဓမ္မကိုဘုံဥပဒနာဥသိရမယ်ဆိုတာသဘောကျ။သိနေနော်။အဲဒါဖြင့်ဒါဒိဋ္ဌိဒီနေ့သမယနာလည်းကားနော်။အရင်ကလည်းကြတာသံသာကြောင့်ဒိဋ္ဌိဖြစ်တယ်ဆိုတော့ရှင်းပြီ။သဘောကျ။အခုတော့ပြန်နှလုံးသွင်းမှလို့ပါလား။တနည်းကဘုရားနာမှားတယ်လေဒိဋ္ဌိဖြစ်တယ်။သဘောကျ။ဟုတ်ပါဘူး။ဒါကောင်းကောင်းရှင်းတာ။မကုံတော့မကုံသေးဘူးကြာနော်။အဲဒါကမနေ့ကဝတ္ထုကိုဆက်ကြောင်းလို့တရားဓမ္မကမနေ့ကသေချာမှတ်ပါ။ဝိသပုဏ္ဏာကရှင်ဘုရားတဲ့။ဒီဖြစ်တဲ့ဉာဏ်တဲ့ပုဂ္ဂိုလ်များရှင်ဘုရားကဟောတာလေတဲ့။
ရုပ်ဖြစ်ပြဝေဒနာဖြစ်ပြစိတ်ဖြစ်ပြဖြစ်ပြတယ်ရှိပါတယ်အဲ့ဒီဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဟာဒကာဓမ္မဘာများကြည့်ပြီးများတော့လို့ဝိသဗ္ဗုံကမမေးဘူးမေးတဲ့အခါကျတော့ဘာတဲ့တဏှာမာနဒိဋ္ဌိစုတ်ကွာသဘောကျလားဖြစ်ပြမြင်တဏှာမာနဒိဋ္ဌိပါသွားပြီမနိုင်ဘူးလားဒါကလေးကဟောတာလည်းဆိုတာကလေးလေးစားစားသဘောကျဘူးကဟောပါလားဖြစ်ပြမြင်တဲ့ပုဂ္ဂိုလ်မှာတဏှာမာနဒိဋ္ဌိစုတ်ကဲပြန်မလားပြန်ပါဒါနဲ့သူဆက်မေးတယ်လေကိုသမောင်ရ။မှန်ပါ။ဥဒနာမာနာဒိဋ္ဌိတဲ့ပုဂ္ဂိုလ်ပဲသွားတယ်။မေးတယ်။မေးပါဘူး။တဏှာမာနာဒိဋ္ဌိတဲ့ပုဂ္ဂိုလ်ဟာဘယ်များသွားတယ်လို့သူကြီးပြောတော့မှာ။ကွာတဲ့။တဏှာမာနာဒိဋ္ဌိတဲ့ပုဂ္ဂိုလ်ဒီကားလဲဆိုလို့ရှိရင်တဲ့။ဘယ်သွားဘယ်သွားတယ်လို့လည်းမင်းမမေးပါနဲ့။လူမသွားလည်းနေကြတာလည်းမေးလိုက်။မသွားလည်းနေကြတာလည်းမင်းမမေးနဲ့မေးကောင်းဘူး။ကိုသမောင်။မှန်ပါဘူး။သွားတယ်ဆိုရင်သူကသတ္တရာဒိဋ္ဌိမတော်ဘူးဆိုရင်ကုသရတယ်ကြီး။ဘုရားရတယ်။မယူဘူးလား။မတော်ဘူးဆိုရင်ဒီရင်ပြတ်တယ်လို့ကုသနာမယူဘူးလား။ဘုရားကတော့မတော်ဘူးကြတယ်လားဆိုတော့တစ်ပိုင်းတည်းရှိတစ်ပိုင်းကလေးကြည့်ဖို့။သိကိစ္ဆရသတ္တရာတိလို့ခေါ်တယ်။အဲ့ဒါကဒီမျိုးလိုက်တယ်နဲ့။ဒါကဒါလည်းဒိဋ္ဌိတစ်ပိုင်းပါနေဘုရားကြီးကလည်းမတော်ဘူးကြတယ်လားဆိုတော့ဒိဋ္ဌိတစ်ပိုင်းမပါဘူးလား။အဲ့ဒါကြောင့်အိကိစ္ဆရသတ္တရာတိဆိုပြီးဒါလည်းဘုရားကဒီလိုပဲမဟုတ်နဲ့ကွာ။ကြပါကြဒုတိယကမိုးတယ်မပလာဘူးတခါကလေးကြားလိုက်ရင်သွားဒီလိုယူရမှာမသွားလို့ဖြစ်ရတာကြပါကြဒါပြန်ကြားကအမရာဝိဇ္ဇာဒိဋ္ဌိဆိုတဲ့သရုတ်တဒိဋ္ဌိနဲ့ကိုယ်ဆုံးမမေးဘူးမေးကြလားမမေးနဲ့ကွာမင်းဒီဥစ္စာလည်းမဟုတ်ဘူးဒါကြောင့်ယဉ်ကြီးတော်ကသနာမနာဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ဟာဘယ်သွားလို့မမေးပြန်တော့လဲဒီလိုလည်းမမေးပါနဲ့မဟုတ်ပါဘူးမင်းမေးတာမသွားလို့မေးပြန်တယ်မင်းမေးတာမဟုတ်ဘူးသွားယူတယ်မသွားယူတယ်လားမေးပြန်တယ်ရှင်ကြီးတို့ကပဲတာလေဒီစကားမသွားပါဘူးတခါကလေးကသွားတယ်ဆိုတဲ့ရှင်မျိုးမေးပြန်တော့တယ်ရှင်ကြီးတို့ကဒီလိုလည်းမဟုတ်ဘူးလို့ပြောလိုက်တော့ရှင်ကြီးတို့ကလည်းကျုံနေစကားပြောလာတယ်ကွာအချိန်ချင်းအမှန်တရားကြားတယ်ပုံနာတာယခုတော့ဥပါဒနာမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မွေးလိုက်တဲ့ချက်ကရုပ်ချက်ကိုမဖြေနိုင်တဲ့အတွက်ဒီလိုလည်းမင်းနဲ့ဒီလိုလည်းမဆုံနဲ့လို့ဆိုရင်ကျုပ်တော့ချင်းညံတုံးသွားပြီတဲ့ငါကဝမ်းမြောက်ကြတယ်လေအခုဝမ်းမြောက်ပြန်မရှိတယ်ဆိုတော့ဘုံနာပြောဖို့ဘုံနာပြောဖို့ငါကတရားပြောဘုံနာအစဉ်ပြေပြီးလာတာတွေကအခုခါဘုံပြက်ကုန်ပြီပြောတာပေါ့ငါကကြားတာအဲ့ဒီတော့ဘုရားကမင်းကွာတဲ့ဟေးတဏှာမာနဒိဋ္ဌိဒိဋ္ဌိစိတ်တဲ့ပုဂ္ဂိုလ်ကြီးသွားရခန္ဓာမြင်ပြီကြံလို့ရှင်းရှင်းပဋိစ္စသမုပ္ပါဒ်နားလည်အောင်လုပ်ပါသဘောကျဗာနားလည်အောင်လုပ်ပါပဋိစ္စသမုပ္ပါဒ်ညမင်းဒိဋ္ဌိကိုပြုတ်ပြီးပြောတာသိရမလားပဋိစ္စသမုပ္ပါဒ်မှာနားမလဲရင်ဒိဋ္ဌိကိုမပြုတ်ဘူးလို့ပြောရတယ်သဘောကျဒီလိုပဋိစ္စသမုပ္ပါဒ်နားလည်အောင်လုပ်ပါအောင်ကဘုမောက်လို့ရှင်းတယ်နာရတဲ့ဆရာကမင်းမျိုးပြတာကိုသမကိုအမနာအထုတ်ပါဘောလေဘောပေါင်းရလားဆရာမျိုးပြီးဒီကာလဒီပြိဿတော်ကသဘောကျမလို့ပါအောင်တဲ့ဓမ္မဒကာဓမ္မတို့ဥပ္ပါဒိဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဆိုတာပေါ်လာနမင်းပေါ်ကုန်ပေါ်တယ်ဒီကဲဆက်တမ်းကဘူးသူမပါလာတဲ့ပြိဿတော်ကပါပဲနဲ့ဒိဋ္ဌိပြုတ်ပြီးပြောတယ်ကျမ်းလားအာရမေအရမရေကအမှန်နဲ့နဲတယ်ဆိုတာမှတ်လိုက်ကြပါဘုရားဘုံနာကလည်းသမင်းညဘုံနာမဟုတ်ဘူးဘုရားကလည်းသူ့ကိုခြေလိုက်ကြတယ်ခြေလိုက်ရလို့ရှင်းတယ်ဒီဘုံနာကလည်းဒုတိယပဲကြည့်သွားတာသဘောပြတာဒါကြောင့်အာရမေအရမရေဒုတိယစိတ်ဖြင့်ဘာနာလဲအောင်လို့ရအောင်ဘယ်သူ့နာမလဲလို့ရှင်းတယ်ဒုတိယမပြုတ်ပါဘူးသဘောကျသူ့ကိုဟောတဲ့ဆရာနာကိုမချင်းကပြန်လို့ရှိရင်လည်းဒိဋ္ဌိမပြုတ်ပါဘူးဒီဒိဋ္ဌိမျိုးကလည်းလူကံပိကံသူလည်းဆောက်ကြည့်ဆိုလို့ရှိရင်လည်းလမ်းမဆုံးဘူးပဲသဘောကျဒိဋ္ဌိပြုပြီးမှဒါနသီလတွေလည်းလမ်းဆုံးတယ်ဒါနသီလဥစ္စာနာရှိရလို့ဟောတာမဟုတ်ဘူးဒိဋ္ဌိပြုပြီးမှလည်းလမ်းဆုံးဖြစ်တယ်ဒိဋ္ဌိမျိုးကလည်းလို့ရှိရင်သူ့ကိုယ်ကိုယ်ဆိုရင်ပြန်ပြန်ကြနိုင်တယ်
ပြဲမလားဒါကလူဆယ်နေတယ်ဆိုတာပေါ်တယ်ဘုရားဘုရားကလူဆယ်တယ်အဲဒီလိုဒီမှာလောက်လိုက်ပြန်လို့ရှိရင်လည်းကိုကြောင့်မှဉာဏ်ကြီးလာတယ်နိဗ္ဗာန်ရောက်အသုဘိက္ခာသဘောကျအဲဒီဉာဏ်နဲ့သုခါပေါ့ဒီကနေ့ကလည်းဉာဏ်ပါတော့ပါရုံးလားဒိဋ္ဌိကဘာနဲ့ဆုံးမရသူကမိစ္ဆာလူကသမာဓိနဲ့ဆုံးမရမှာကူဒိဋ္ဌိကလည်းဆုံးလို့မရပါဘူးကောင်းကောင်းသဘောပါလားအဲရေဒီကြီးနားထောင်ပါဆိုတာကိုသတိပေးနေတယ်ရေဒီကြီးနားထောင်ပါလို့သတိပေးနေတယ်တိုင်းကနေဘုံနာတွေရတယ်ဆိုလို့ရှိရင်ဘယ်သူ့မှာညံတုံးပြီရဲ့အဲ့တော့ွားတဲ့ကပန်းကြီးကညံသမားတယ်လည်းမရပါဘူးဟုတ်လားအမတန်ပညာရှိတဲ့ပုဂ္ဂိုလ်မှာဒီဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်အဲွားတယ်ဆိုတာသိရပါမဟုတ်လို့ရှိရင်သိကိုမသိပါဘူးဘာကြ။ဒါပြန်နိဗ္ဗာန်ကြည့်ရင်ဘုရားနဲ့ရမ်းတောင်းလို့တော့မရဘူးတရားဓမ္မတွေနော်။ပရိစ္ဆေငုပ်ပိုက်ဖြစ်ပုံနဲ့ဖြစ်ပုံကိုနားထဲမှာနိဗ္ဗာန်ကိုမကြ။အဲ့ဒါနားလုံးမှလည်းဒုက္ခရပြုတ်။ဘုရားကဘလောက်ယုံကြည်လဲ။မကြည့်ဘူးလား။ကောင်းပြီဒါပြန်တရားဓမ္မတွေဒီပုံနာဝတ္ထုသုံးမှမဟုတ်တော့ဘူး။ပရိစ္ဆေငုပ်ပိုက်ကိုနားလုံးမှဒုက္ခပြုတ်တယ်။ဒုက္ခပြုတ်မှနိဗ္ဗာန်ကိုသဘောကျ။ခဏကသနာမနာဒိဋ္ဌိပြုတ်တဲ့ကိုယ်ပဲသွားတယ်ဆိုတော့ဘုရားပြရမှာကကိုယ်စံသားတော့မောင်းနိုင်လို့နိဗ္ဗာန်သွားတယ်လို့ပြရမှာ။ဘာပါ့ကြ။ဘယ်ပြရမှာလဲ။နိဗ္ဗာန်သွားတယ်လို့ပြရမှာ။ဘုဆုံးမောင်း။နိဗ္ဗာန်သွားတယ်လို့ပြရမယ့်ဥစ္စာကိုသူကမေးခဲ့တာကညာပြုတ်တဲ့ကိုယ်ပဲသွားတယ်ဆိုတော့နိဗ္ဗာန်ကိုသူသဘောမကျတော့ဘူး။ပရိစ္ဆေငုပ္ပသဘောမကျတဲ့အတွက်နိဗ္ဗာန်ကိုသူသဘောကျတယ်ရဲ့။ဘာမကျတဲ့အတွက်မောင်းနေဖြေလိုက်တယ်သူဒိဋ္ဌိပြသွားမှာလဲ။နိဗ္ဗာန်သွားရတဲ့ဆိုရင်သွားဆိုလို့ရှိရင်သဒ္ဒရာတိဖြစ်ပြီ။နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ဟာဒီရင်သွားသလားဘယ်လိုသွားဆိုသွားရင်သဒ္ဒရာတိဖြစ်မှာပဲ။ဒါပါကြ။မသွားဘူးဆိုလို့ရှိရင်ဥပါဒံဖြစ်တဲ့ပုဂ္ဂိုလ်ဘယ်မှမသွားတော့ဘူးဆိုလို့ရှိရင်နိဗ္ဗာန်သူသဘောမကျတဲ့ပုဂ္ဂိုလ်ကဥစ္စေရတိပဲသွားဘူး။မသွားဘူး။အဲ့ဒါကြောင့်ဘုရားဓမ္မကနိဗ္ဗာန်သဘောကျဖို့အလုဟာဘယ်ပေါ်မှာပြင်းနေတယ်ဆိုတော့ပရိစ္ဆေငုပ္ပနားလည်မှာဒိဋ္ဌိပြု။ဒိဋ္ဌိပြုမှာနိဗ္ဗာန်သဘောကျ။ကစားလာပဲလုံးပြင်တော့ဘာနာမယ်ဒိဋ္ဌိမပြုတ်ဘူးဆိုတာကိုသိကြပါလားပရိစ္ဆေငုပ္ပာဒိဋ္ဌိကမပြုတ်ဘူးဒိဋ္ဌိမပြုတ်လို့ကျနိဗ္ဗာန်ပါပြောပြောဒိဋ္ဌိကြီးရောနိဗ္ဗာန်နာကိုပါပါဒိဋ္ဌိဆုံးမှနိဗ္ဗာန်ကဒကာရမတွေသဘောလို့ကြမယ်အထုပ်ပြန်လဲရောက်မယ်ဆိုတာသိကြပါလားသိကြပါဘူးဘာလို့ဒိဋ္ဌိကြီးလဲအာရမရဓမ္မရဲ့နာကြည့်ကြီးနဲ့ဆောင်မရတယ်ဆိုတော့ရှင်းတော့ရှင်းအောင်ပြောနေတာပဲသို့တော်လည်းတဲ့ဒီရင်ကိုယ့်အခြေအနေနဲ့ကြည့်တော့တသမြန်တစ်ခါတော့ကြားရတယ်ဇေယျရှင်းပါတော့ဒီကနေ့လောကတသမြန်တော့ဒီခါတော့တွေ့တယ်ဆိုတဲ့အခြေအနေမျိုးရုပ်ကမြန်တော့ငငယ်သိလာတာကဘာလို့လို့ပြုတ်ကြတော့အောင်းနေတာကောင်းတာလည်းမိဒါနဲ့ဆက်ကြည့်တယ်ဒိဋ္ဌိပါဒိဋ္ဌိကိုသူစစ်သေးရကောင်းတာလည်းကိုယ်မှုပြေးတာပဲကွာဒီကလေးနဲ့ပဲကျတော့ဘုဒ္ဓံဆိုင်သေးတယ်ကလားအရန်လုံးနေတယ်လို့ပဲပါမှန်ပါဘူးလားမှန်ပါဘူးကောင်းတာတော့ကောင်းနေပြီလားမကောင်းတာလည်းမကောင်းဘူးပဲစိတ်တွေကဟန်းနာရတယ်ဆိုပြီးတော့ကိုယ်စမ်းမဒီပုဂ္ဂိုလ်ကများများများတော့လို့များအဲရှိကသူပတ်ပြပြီးပြေးသွားကြပြီဒီတိုင်းသာပဲမှန်တယ်ဒီလူစိတ်ကကောင်းတာတော့ကောင်းနေပြီလေဆိုတော့တော့တော့ပြန်မပြားဘူးပါမကောင်းတာတော့မကောင်းနေပြီလေဒီကောင်းတဲ့ခဲတဲ့ဒိဋ္ဌိဝင်နေတာသူမသိဘူး။မှန်ပါဘူး။မကောင်းတဲ့ခဲတဲ့ဒိဋ္ဌိကမကောင်းဖြစ်တယ်လို့သိရတာ။ဒါပြန်ကောင်းတာလို့ကောင်းကျိုးပေးတဲ့ဆိုညာကလည်းကောင်းတဲ့ခဲမှာဒိဋ္ဌိဝင်နေလို့ရှင်းတာဒီကောင်းတာကောင်းခြင်းမဖြစ်ဘူး။မှန်ပါဘူး။မကောင်းတာလည်းမကောင်းကျိုးပေးတဲ့ဆိုတဲ့ဒိဋ္ဌိပိုင်ကိုမကောင်းတာပဲ။မှန်ပါဘူး။ပြန်လား။ဒါပြန်အကြောင်းအရေးကြီးဆုံးဆက်ရမယ်တက်ရမယ်ဇေယျဘာရှင်ရ။ဒိဋ္ဌိရှင်ခင်ဗျားတို့ပြုပြီးကုသိုလ်ကုသိုလ်ကုန်ကြတာစင်ကြရဲစင်ကြရဲဖြစ်တာပဲဒိဋ္ဌိမစင်ပြုစုရာမစင်ကြရဲဖြစ်တာသဘောပါကြတယ်ဒါကလည်းဘုရားကပြောနေကြတာပုံနာသည်သနာမနာဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ကဘယ်လိုလုပ်လို့မဲတော့မင်းကလည်းဒိဋ္ဌာဖြင့်မကျင်မရဖြစ်သေးတယ်ကလားမင်းမကျင်တတ်တယ်ကွာတဲ့မင်းပရိစ္ဆေသမုပ္ပါနားမလဲလို့ပရိစ္ဆေသမုပ္ပါနားလိုက်တဲ့ဆရာကမင်းကမကတ်မိတော့မင်းဒီဘယ်သွားလဲဆိုတော့အဖြေကငါဖြေဖို့တော့ခင်းတယ်။သဘောကျလား။ဘယ်ဖြေဖို့တော့တော့ခင်းနေလဲလေ။ဒီပုံကပေါ်မှာလေ။ဒါဖြင့်ဒီဓမ္မတွေပေါ်မှာလေခွန်ကြီးတို့အတော်ဖြေလို့ရအတော်ကျိုးစားမယ်။ဒါကြောင့်လွယ်ပါ့။တိုင်းကြတဲ့ဓမ္မတွေ
ဒိဋ္ဌိကျုပ်ကိုပရိစ္ဆေသမုပ္ပါဒ်နဲ့ပြသည်ခင်ဗျားတို့နိဗ္ဗာန်ကိုတခါတည်းဒိဋ္ဌိကျုပ်လို့နိဗ္ဗာန်ရတယ်ဆိုတော့ပေါ်လာလိမ့်မယ်သဘောကျ?ဒါင်္ဂါရိနဂါရမဒါရီကဒီဘက်ကသားလေးသမီးလေးထားတယ်နော်အဲဒဂါရမတွေလည်းကိုသားသမီးလေးဆိုတော့အယုဒ္ဓကြီးကြီးနဲ့နေရမှာပဲမကြည့်ပဲကြည့်ပါဦးသမောကြည့်ရင်ကြည့်တဲ့စိတ်တော့ပေါ့သဘောကျလားကြည့်ရင်ပါပေါ့ကြည့်တယ်အဲမြင်တဲ့စိတ်ကပေါ်ပါလေမြင်တဲ့စိတ်ကပေါ်ပါပဲဆိုတော့သဘောကျလားမြင်တဲ့စိတ်ပေါ်လာလို့ရှိရင်ကိုသားသမီးကြီးနေတယ်ဆိုတာရှင်းတဲ့စိတ်နောက်ပါလိုက်ရအောင်မဟုတ်ပါဘူးသမောမလားလေမြင်တဲ့စိတ်နောက်ကပါလိုက်မယ်ဘာမကြပါဘူးသူကဖြစ်ပုံကိုပြရတယ်ဒါကမဖြစ်ပါနဲ့ဆိုလို့ရပါလားဘုရားကလည်းဖြစ်ရမှာနော်ဘုရားပေါ်မှာဘုရားပါလေဒီကရတော့ဘုရားနဲ့ဘာမှမဆိုင်ဘူးသူကကပ္ပနေမှာသဘောကျဘုရားပေါ်မှာနေခွင့်ငါလည်းလက်ပြန်တယ်ဘုရားပေါ်မှာဒီတိုင်းတော်ရခင်ဗျားတို့ဘုရားပေါ်မှာလည်းဒီဥစ္စာသုဒ္ဓမိတော့ဖြင့်ဘုရားဓမ္မတို့ဒိဋ္ဌိကမဖြစ်ပါသေးတော့မြင်နေစိတ်လာပါပဲရှိမှာပဲရှိသိမလားဘူးလားရှိသိတော့ကဘာသိလိုက်မလဲရှင်သိတော့ကနေပြီးဆွဲလာတဲ့သဘောပါဘုရားသွေးလမ်းတဲ့သဘောလိုက်တာလို့ရှင်းတယ်သူ့ဟုတ်ကိုဖြင့်ကာယကံဝစီကံမနောကံနဲ့ကံလို့ကိုကာယကံနဲ့သူ့ကိုဥစ္စာမှရင်းလာမှာပဲဟုတ်ပါဘူးဝစီကံနဲ့နှုတ်ဆောင်မှရင်းမနောကံနဲ့အတွင်းကလည်းဆောင်မှရင်းမဟုတ်ပါဘူးဟုတ်ကာယကံဝစီကံနဲ့လာမလာဘူးလားဒါဖြင့်မြင်တယ်ထင်တယ်သွေးလမ်းတယ်သဘောကျသွေးလမ်းလို့ရခြင်းတန်ဖုံးပါနဲ့သူ့ပြန်ကျိုးစမ်းกายกันเนี่ยย่อเป็ดเป็ดวจีกันเนี่ยอยู่ๆปาละฮะอยู่ๆอยู่ๆคิดไว้ละวจีกันก็ไม่รู้เลยมโนกันเนี่ยแหละทุกข์เนี่ยญาติเอ่อวันเนี่ยตรุจำมาเลยว่าเยี้ยนี่สมมามันเนตตาเนี่ยปุ๊บเนี่ยเลยคือไม่ปุ๊บเลยล่ะตรุเลยไอ้นี่ล่ะนะเนี่ยจำมาไว้จำมาไว้เนี่ยเมตตาเนี่ยปุ๊บเนี่ยมโนกันกรรมเนี่ยอยู่ละครับครับแล้วเนี่ยฐานเนี่ยป่ะฐานเนี่ยสมมุติမြင်တယ်၊ကျင်တယ်၊ဆွဲလမ်းတယ်။ဟုတ်လား။အထုတ်တယ်ဆိုတာမလားဘူး။အာ။ကံဆိုတာအထုတ်မှုကိုသူသည်။ကျင်ညာလာတာ။ဒါပြိဿမုပ္ပါနော်။ဒါဖြင့်ကမ္မဘဝပြည့်စရာ။ဇာတိဟောဒီသိနေရဇာတိပဲ။ဒါမလားပါနဲ့ဆိုတော့မရပါဘူး။ဇာတိပြည့်စရာဇာမရဏရော။ဒီနှလုံးကလည်းလာမှာပဲနော်။အော်ဒါရလုံးဘုရားပရိစ္ဆေသမုပ္ပါဒ်ပါလာမောင်နေရ။ဟုတ်ပါဘူး။ဓမ္မတွေပဲလာတာပါလေ။ရလုံးဘုရားပြည့်လာတာနော်။အဲဒါ။အော်ဒါပရိစ္ဆေသမုပ္ပါဒ်ဖြစ်ရှင်ဆိုတော့ဓမ္မတွေလေးကအော်ဒီတိုင်းဖြစ်တာကိုနှစ်ဘဝဆက်သွားပြီ။မဆက်သေးဘူး။ဆက်ပါဘူး။ဘုရားကဘယ်ဘဝနဲ့ဘယ်ဘဝဆက်။ဒီစုပ္ပန်နဲ့ဒီစုပ္ပန်နဲ့နာကဆက်သွားပြီ။ဓမ္မတွေဘယ်လိုနဲ့ဆက်သွားပါလဲ။ဝိသုပ္ပန္နာကဒီလိုဆက်တဲ့ဆက်သွားပြီ။တံဃာရင်လဲပေါ့။မစွန်နိုင်ဘူးလား။တံဃာလဲပြီလို့ဗျာဓမ္မလေးတဲ့သွားပြီတော့ဒါပတ်လိုက်ပြီးရောက်တော့မှာပဲ။မရောက်ဘူးလား။ကောင်းပြီဒါနဲ့ဒါကပရိစ္ဆေသမုပ္ပါဒ်သိစဉ်သဘောကျ။သိစဉ်သဘောကျတယ်နော်။ကောင်းပြီ။သိစဉ်သဘောကျတော့ဩဘာရင်းနဲ့ဖြစ်ပါလိမ့်ဒီဘက်မှာဒီကလုံးကစားရတယ်ဒီဘက်ဘာရင်းနဲ့ဖြစ်ပါလိမ့်မလို့ဆိုတော့ငင်းစိတ်ကလေးပေါ်ပေါ်ပြီးကြလားသင်္ကြန်ကလေးပေါ်ဘူးဟောဒီသမုဒိယသစ္စာဘုံကြီးလားပေါ့ဒါသမုဒိယဖြစ်ကြောင်းကြီးလားဟောဒီဇာတိကရာမရဏဖြစ်ကြောင်းဟုတ်မဟုတ်ဟုတ်ပါဘူးဒါပရိစ္ဆေသမုပ္ပါဒ်နားရတယ်ဩသူကသမုဒိယသစ္စာသူကပါပါလေဟောပရိစ္ဆေသမုပ္ပါဒ်ဆိုတော့သမုဒိယကဒုက္ခရှိတာပါလားဆိုတော့ပေါ်လာပေါ်ပါဘူးပေါ်ဘူးလားအဲသမုဒိယနဲ့ဒုက္ခပဲရှိတာသမုဒိယသစ္စာကမကောင်းတဲ့သစ္စာဒုက္ခသစ္စာကဆိုးရတဲ့သစ္စာသမုဒိယကလားဒုက္ခကဘုရားကောင်းဘူးဘာဒါဖြင့်ဒါပရိစ္ဆေသမုပ္ပါဒ်မှာဒီလိုလားဖြစ်နေလို့ရှိရင်မကောင်းကြီးလာမှာပဲဆိုတော့ပေါ့ဘူးဟောတာကမိဒါကလောင်သာသွားဖြစ်ဘုရားမသနာဥပါဒံကံကပါတဲ့အဲရသိကရာမရဏကဩပရိစ္ဆေသမုပ္ပါဒ်ဆိုတာလောင်သာနဲ့မိနှစ်ခုရှိတာကိုပရိစ္ဆေသမုပ္ပါဒ်ဖြစ်စဉ်ကပါပါလေလောင်သာနဲ့မိနှစ်ခုလာရှိတယ်ဓမ္မတွေဘာမှမရှိဘူးပေါ်ကြဒါကသနာဥပါဒံကံဆိုတာကအထုတ်တဲ့တရားဒီဟာပြောင်းအထုတ်တော့မယ်ဆိုတော့သူတို့ကဒီကားလို့သင်္ခင်မိတွေပေါ့မှန်ပါဘူးအဲဒီဆက်ကြီးကလောင်သာကြီးသွားဖြစ်ဘူးဖြစ်ပါဒါပြန်ပရိစ္ဆေသမုပ္ပါဒ်ထဲမှာ
အစ်စ်ကိုရှာလိုက်လို့ရှိရင်ဘယ်လောက်ပဲများနေနေကိုစံကပေါ်ကလားပေါ်ပါဗါနဲ့ပါရှိတယ်ဒါဖြင့်မလောင်စားနေမီးရဲ့ကာမီးဒီဘက်ကလောင်စားတာရှိတယ်ဆိုတာရှင်းတ်ပါရှင်းတ်တဲ့တွေ့ဩသူကသစ္စာပေါ်တယ်သူကသမုဒိယသစ္စာသူကဒုက္ခသစ္စာသမုဒိယသစ္စာဆိုတာဘယ်ကဘယ်ဒုက္ခသစ္စာဆိုတာမီးကျက်လို့ပဉ္စထားရရပါသဘောပါဒီလိုမျိုးတစ်ခုမှရှိလို့ကိုယ်စားရအားထားကြသိမ့်ပိုက်စီရပါပါရလားသမုဒိယကိစ္စဆိုတာဘာလို့သိတာဒုက္ခဆိုတာသာပြည့်ခဲ့ဒုက္ခဒုက္ခလိုက်လို့ကိုယ်စံကတော်ပါဒါဖြင့်ဒါပရိစ္ဆေသမုပ္ပါကောင်းသဘောကျဒါင်းဒါဖြင့်ပြောလို့လိမ့်ပါတဲ့ပရိစ္ဆေသမုပ္ပါသဘောကျဒုက္ခဆိုတဲ့ခဏရသနာဥပါဒံဆုတဲ့ပုဂ္ဂိုလ်ဘယ်သွားသနာမာနဒိဋ္ဌိဆုတဲ့ပုဂ္ဂိုလ်ဘယ်သွားတော့ဆိုတာသဘောကျပရိစ္ဆေသမုပ္ပါသဘောကျမှကျပါဘူးဒါင်းဒါဖြင့်အနိုင်ကိုကသိစုနေတဲ့ပုဂ္ဂိုလ်တွေထားပါတော့မြင်တဲ့စိတ်ကလေးဖြစ်ပြီးပေါ့သဘောကျဒီမြင်တဲ့စိတ်ကလေးကိုကိုယ်ကဘာလို့တတိယပြန်သားကလေးသားရုံကိုပဲမြင်နေပြီပါရင်လေးဖြစ်တဲ့စိတ်ရှိသူဘုံကိုယ်စိတ်ကိုဖြစ်တဲ့စိတ်ကိုဖြစ်ရင်ကျွလိုက်တော့သူကဖြစ်ပြဲသူတို့နှစ်ခုကဖြစ်တဲ့တစ်ခုဖြစ်ရတော့ဘုရားမဖြစ်ပဲဖြစ်ပါဘာဖြစ်တော့ဒီမိကြီးပဲနေတယ်ဘုရားဘုရားဩော်ဒါဖြင့်ဒီသနာဥပါဒာဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်လိုသွားတယ်ဆိုတော့အိုးဒီသိင်းကြီးသင်္ကုံတဘောကြမင်းနဲ့ပြန်တွေ့နေတဲ့ခန္ဓာကြီးရှိရတဘောကြမင်းနဲ့ပြန်တွေ့နေတဲ့ခန္ဓာကြီးဒါဖြင့်ဟောဒီယောဂီအတုဒေယောဂီပုဂ္ဂိုလ်ဖြင့်ဒီပြင်းနေတယ်သူမနေရတော့ပါဘူးတဘောကြဆင်းပြင်းနေတယ်သူမကြုံရတော့ပါဘူးမီးခင်းတယ်လဲခင်းခင်းတယ်လဲအော်ဓမ္မလာခင်းလုံးကတော့သူ့မှာဘဝတိုင်းမီးနဲ့ခင်းတွဲနေတယ်ဒါကြောင့်ခဏခဏပြင်းတယ်သဘောကျဘုရင့်တစ်ခုကိုပရိသတ်မျိုးကအစဉ်တိုင်းဖြစ်နေတယ်ကတော့မီးနဲ့ခင်းတွဲနေတယ်ဒါကြောင့်မနဲ့သူပရိသတ်မျိုးကကိုလည်းဖတ်ပေးလိုက်ပါလေတဲ့ဒီကဖြစ်ပြီးဆိုတော့ဒီကမက်မလာဘူးမက်လာတော့ဒီဘက်ကတွေအစဉ်လာရဲ့ဒီမက်ကသနာဥပါဒံကံနေမပြတ်ဘူးလားဇာတိဇရာမရဏကောတောက်သွားတော့ဒကာဓမ္မကိုဟောဒီယောဂီပုဂ္ဂိုလ်ဟောဒီဉာဏ်ရှိတဲ့ဓမ္မရည်ပုဂ္ဂိုလ်ဟာသူ့ဖြစ်မှာပြန်ဝတ်ကျသွားပါဘူးသဘောကျဘာဖြစ်သွားပါလဲဘယ်လိုဝတ်ကျတော့ဟောဒီကိရိတာဝတ်ကျဟောဒီဓမ္မဝတ်ဟောဒီဝိပါကဝတ်မကျသေးဘူးလားအော်ဝတ်ကျတယ်ဆိုတာဘာပါလိမ့်မလဲလောင်စာသိင်းပြီးပြီမင်းကတော့ဟောဒီအခုဝရိကနဲ့ရှင်နမနေတဲ့ကိုရောကြီးရတာပဲခင်ဗျားတို့အားထုတ်လို့ဒီဘက်ကဒုက္ခဆုံးတဲ့ပုဂ္ဂိုလ်ကသာပါပဲသဘောကျဘယ်တော့မှပြင်တော့ပါဒါကြဲပရိစ္ဆေဥပ္ပါဒ်ကိုချိုးအောင်လုပ်နိုင်ကြတာဒီဘက်ကလည်းချိုးအောင်လုပ်နိုင်ကြတော့လေဩသနာဥပါဒ်ထုတဲ့ပုဂ္ဂိုလ်ဟာဒကာဓမ္မကနောက်ကန္တဇာတိဇရာမရဏလေးသိနေဇာတိဇရာမရဏသိညာကိုဘာဆိုရမလဲအော်ဒါဖြင့်ပရိစ္ဆေဥပ္ပါဒ်နားလည်မှနိဗ္ဗာန်နားလည်ပရိစ္ဆေဥပ္ပါဒ်နားမလဲပရိစ္ဆေဥပ္ပါဒ်နားလည်တော့ဒီသိပြည့်စုမှသူကမက်လာဒါဖြင့်သိပြည့်စုတော့သူကဒိဋ္ဌိကိုမက်ကဖက်ဆိုင်သဘောကျဒိဋ္ဌိကိုမက်ကဘယ်နဲ့လို့လဲဒိဋ္ဌိဖက်ဆိုင်တယ်ဒီနေ့ဒီသနာဥပ္ပါဒ်ဒိဋ္ဌိကိုနောက်ထပ်လာသေးရဲ့မလားတော့မိစေဒီရဲလောင်စာကကုန်သွားသဘောကျမိစေလောင်စာကုန်တာဟာဒကာဓမ္မရဲ့နိဗ္ဗာန်ဒါဖြင့်ဟောဒီဥပဒနာလေဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ဟာဘာမှပြတ်သွားချပါလိမ့်မယ်။အော်သူဒီကားလို့ဆိုရင်လောင်စာသိမင်းကြီးနဲ့ကြည့်ရပါဘူး။ဘယ်လိုမှကြ။လောင်စာသိမင်းကြီးနဲ့သဘောတော့သူသက်ဝင်သွားပါပြီ။ဒုက္ခဝိသေကုံသိမ့်ပါပြီ။မင်းလည်းမရှိတော့ပါဘူး။လောင်စာလည်းမရှိပါဘူးဆိုတော့ပရိစ္ဆေကသဘောကျမှနိဗ္ဗာန်သွားသည်။ငါမရင်ကြည့်မှာကျဲမလား။ပြီးတော့ဒီလိုနဲ့ဒီမှာဆဲဟောလို့တော့ကြောင်းလို့ဆို။အာ